ဘေးဝင်ကြိုက်တယ်ဆိုတော့ငါတော့ပြီးမှာပဲကျန်တဲ့မိမိလေးတွေပဲစားလိုက်တော့မယ်။ဒါနဲ့သမီးရေခမင်းစားလို့ရပြီနော်။မင်းရဲဗျာလာရမီလာဒီဘဲဝင်အမြဲဒီဘဲဝင်မှချက်နေတော့ဟာလေတာရင်းနေပါလေပြောင်းချက်ပါအောင်ဟုတ်သားပဲမင်းရမင်းကဒါကြည့်စားနေတာကြားတော့မစားချင်တော့တာရင်းနေပါလေချက်သက်မှာမင်းရအော်ဟိုတာနဲ့သမီးကအတာရင်းစားချင်တာလားဟိုတာနဲ့သမီးစားချင်ရင်အမင်းကနောက်နေ့ကျရင်ချက်ကြွေးမှာပေါ့ဟိုအခုလောလောဆယ်ပါလေဒီဘဲဝင်လေးပဲစားလိုက်နော်ဟိုဘဲဝင်လေးလည်းစားကောင်းပါရဲ့တာနဲ့သမီးမဟုတ်လေကြိုက်တယ်လေမင်းပြောလာမင်းအဲ့တိုင်းကြီးပဲအဲ့လိုပြောပြီးဒီဘဲဝင်လေးပဲချက်နေအမေနောက်နေ့ကြလို့ရှိရင်အမေတကယ်ချက်ကြရမယ်เนาะဒီနေ့တော့ချက်ထားတော့ဒါလေးပဲစားလိုက်နော်အမေတော့စားကြင်ဘဲဥပဲစားတော့တော့ဟင်းရစ်ချက်ပါတော့ဆောင်းလာဟိုစားကောင်းလားတားနေတယ်မလားတော့မစားကြင်တော့ကိုကြီးရောကိုလေးဒူမစားကြင်လားသွားမယ်ခါမင်းလေးကအန်ဒီရေအန်ဒီအမေမြလာလေဟာအညာထမင်းစားနေရို့ဘာရင်နေနဲ့စားနေရအော်ဗျာသမီးရအန်တီလေးငပိရလေးစားရအငပိရလေးနဲ့ထမင်းစားနေရသမီးရဟာအညာလေငပိရကြီးနဲ့စားရင်ကျမရတဲ့မကောင်းဘူးလေအညာရဟွအသားဟင်းလေးပါလေစားအောင်ပါပေါ့သမီးရဟိုအန်တီလေးစားနေတာပေါ့အန်တီမှာအိမ်မှာဟိုလောအကားဆိုလို့အန်တီတယောက်စားပဲရတာလေအခုတောင်မှလေတားနေသမီးကအသားဟင်းစားနေလို့ပြောတာအဲ့အန်တီဘလို့လုတ်ပေးရမယ်တော့မသိပါဘူးကွယ်ဖြစ်မဖြစ်ရလေအန်တီရယ်အန်တီတခုစားနေသမီးကိုပြောလေအန်တီရယ်သမီးကျင်းမှာပေါ့ဟိုရပါတယ်သမီးရယ်အဲ့လိုပြောနေကိုအန်တီကကျင်းနေနေပါပြီဟုတ်ဟောအန်တီသမီးလေအာဖျားဘူးပြန်လာအန်တီကအင်ကြီးလေးဝဲလာတာနားခံလိုက်မယ်နော်ဟုတ်ကျေးဇူးပါပဲနော်သမီးနော်ဟုတ်အန်တီအော်ညနေကျလို့ရှိရင်လေအင်ကစတိုင်းချက်မယ်လို့ပြောတယ်အဲ့အန်တီတို့လာပို့လိုက်မယ်နော်အင်မအင်မကျေးဇူးများတယ်နော်သမီးဟိုထမင်းစားပါပါလားဟင်းကတော့မကောင်းငပိရယ်ပဲရှိတာသမီးရယ်ဟာရပါတယ်အန်တီသမီးစားခဲ့လေဟုတ်ဟုတ်အဲ့ဆိုတမီးညနေညမှာလာခဲ့မယ်နော်ဟုတ်အေးပါတမီးဒီကျမရေယူစားအောင်နော်အေးအေးဒါဒါတာနဲ့တမီးရေတကယ်ချင်းလေးနဲ့ချိန်ထားအောင်မလားဒီမှာလေးမိသားတို့တမီးတို့အတွက်အင်ကြီးလေးမိကြီးတိုက်ပြီးသွားပြီဒါတကယ်တာမိကြီးတာပြီးဝင်နော်ဟာမေးရလဲလာရမ်းတခါလာလဲဒီအင်းကြီးတွေပဲထုတ်ပေးနေရဘယ်တော့မှအစ်ကိုဝယ်မမေးဘူးအမေနဲ့နေရတာလीတကယ်ကိုအချက်ကွဲရပဲတိလားမြန်မြန်နဲ့ငယ်နေရတာကြီးပဲအင်းကြီးစုပ်တွေပဲထုတ်ပေးနေရဟုတ်တယ်မေးရတာမေးကိုပွဲရှိလို့ပြောတယ်လीဒီအဟောင်းကထက်ဝင်နေရမှာလားကျတော့စိတ်ပြက်လာပြီဟိုမဟုတ်ပါဘူးတားနဲ့တမီးရဲ့အမေကလीဒီရဲ့ပိုင်းအဝိရှော်တာလဲတိတ်ပြီးတော့ပတ်ဆက်မရတော့လीဟိုတားနဲ့တမီးတို့အဝိတစ်တွေဝယ်မပေးနိုင်တာပါဟိုဒီလိုလုပ်လीဒီပွဲတော့ဒါလေးဝင်လိုက်နော်နောက်တစ်ပွဲကျရင်တားနဲ့တမီးတို့အမေအစ်စ်ဝယ်ပေးပါမယ်နော်တားနော်နော်တမီးတော်ပြီဗျာဒီမှာလည်းဆက်မနေနိုင်တော့ကျတော့လူရုပ်ကိုထောက်အောင်မဟုတ်ဟုတ်တော့ကိုညီမလေးလည်းမနေနိုင်တော့အမေနဲ့နေလို့ရှိရင်တကယ်စိတ်ပြက်စရာကောင်းတယ်တိလားကိုတော်တမီးဖြစ်တဲ့သူအင်းကြီးတလေတစ်ထဲတော့မွေပေးနိုင်အောင်မနေချင်ဘူးညီမလေးလက်ဒီအိမ်မှာဟောဝယ်စားတော့တယ်တားနဲ့သမီးဟောတော့ဟောပါပဲတားနဲ့သမီးရဲ့ဟိုမသွားပါနဲ့နော်ဟိုမိနောက်ခါဆိုလို့ရှင်တားတို့စားခြင်းနဲ့ဟင်းနေရောဟိုတားတို့လိုခြင်းနဲ့ဝတ်တရားဝယ်ပေးမယ်နော်ဟိုအမေကတော့စိတ်မသွားပါနဲ့နော်တားနော်သမီးဟာမတည်ဘူးဗျာကိုယ်သွားမယ်လားသွားမယ်ညီမမနေချင်တော့ကိုကြီးကဟုတ်တယ်မင်းနဲ့ဆက်နေတားတော့ပြပြအောင်ရှိမှာမဟုတ်သွားတော့မယ်တားဟိုသမီးလေးသမီးရဲ့အမေကိုထားပြီးမသွားကြပါနဲ့နော်။ဟိုအမေတားမမာရဲ့တားနဲ့သမီးရဲ့ဟိုမိထားပြီးမသွားပါနဲ့နော်။တားလေးဟိုမသွားပါနဲ့နော်။အမေတယောက်တည်းဟိုတားလေးမသွားပါနဲ့နော်။အမေကိုထားပြီးပါ။သမီးလေး။ဟာ။ဆွတ်တယ်ဗျာ။ဖဲတော့ဗျာ။တား။သမီးလေး။တားလေးသမီးရဲ့။အမေကိုပြီးမသွားပါနဲ့။အမေရောမမာရဲ့တားနဲ့သမီးရဲ့။တားနဲ့သမီး။အမေကိုပြစ်သွားတော့အမေကဘာလို့နည်းနေရမှာလဲ။ဘာလို့
မလာပေါင်းတော့ဝါကောင်ချပေးပေါ့အမလေးရွာတောင်သားရဲ့မြို့မိရဲ့လာဦးရဲ့လာမင်းနဲ့ရွာဦးမလူတွေခေါင်းလို့ကိုရင်မောင်ရဲ့အလွဲရဲ့ကမပြေမင်းမြတ်နာဝတာတာနဲ့မလာတော့ကြမမလို့လားမိတ်တီလာတဲ့မဝေးပါဘူးဆရာဝန်ဖော်ရဲ့ဆေးဟုတ်ကွယ်ပြေလို့ကိုစမ်းချင်တာနေသမီးရဲ့အမစီကိုပြန်လာပါလားအမေတားတဲ့သမီးကိုလာလာပြီးတိုင်ပဲစီဝါလို့ဖဲရောက်နေတော့အမေမသိရပါလားတားတဲ့သမီးအမေစီကိုပြန်လာပြီးပါလာမယ်ဆိုစီကမလာပေါင်းတော့ဝါကောင်ကြပေးပို့အမလေးတော့ရတုံသားရဲ့မြုံမိတယ်လာမူလေးလာမင်းနဲ့ရောင်းမလူတွေခေါင်းလုံးကိုရင်မောင်ရဲ့အလဲရဲ့ကမပြေခုမှပဲကြည့်ပါလေ။ဟုတ်တယ်ညီမလေး။ဒါဆိုရင်မင်းပြန်အမေစီကိုပြန်ပြီးတော့အမေကိုစကြဲတောင်ထားရမယ်။ပြင်ပြော်ရွှင်လေးနေကြမယ်နော်။မင်းပြန်အမေစီပြန်လို့ရှိရင်အမေကြိုက်တဲ့မုံလေးဝယ်သွားမယ်လေ။ဟုတ်ပြီဟုတ်ပြီ။ဒါပဲ။အန်ဒီ။အနီ။အနီရေ။အနီကဘယ်သွားနာလဲမသိဘူး။ပြန်လဲမထူဘူး။ဟော။အနီရတော့လေ။သူ့သားသမီးတွေမျှော်ရင်းနဲ့အိပ်ပျော်နေတယ်။အန်ဒီအန်ဒီဟိုအိတ်မဲ့ဆိုလေအိမ်နဲ့ငွေအိတ်လေးအန်ဒီရဲ့အန်ဒီအန်ဒီအန်ဒီဟာအန်ဒီကအသက်မရှိတော့ဘူးပဲဟိုအန်ဒီအန်ဒီတတိကားပါအောင်အန်ဒီရဲ့လာကြပါအောင်ရှင်ကဲကြပါအောင်ဟိုအန်ဒီအသက်မရှိတော့ဘူးကဲကြပါအောင်ရှင်အန်ဒီအန်ဒီမေတတိကားအောင်လေအန်ဒီရဲ့မေမေမေဟိုတတတို့ပြန်လာပြီလေမေဟာနင်းခုမှဘာလုပ်ကြရလဲနေမင်းမအတမ်းမရှိတော့ဘူးဟဲ့ဟမ်ဟောမဖြစ်နိုင်ဘူးနော်ကျုံ့ဝင်တမ်းမရှိအောင်ဖြစ်နေအမေဟုတ်တယ်အမဘာလို့ရှောက်ပြီးပြောနေရလဲအမေမအတမ်းမရှိဘူးဘလို့ဖြစ်နိုင်မှာလဲမမေမမေသူတို့ခေါ်ထားကြည့်အောင်လေမမေရဲ့ဟောဒီမှာလေသူတို့ဟိုမိဖို့ဒီမှာမုန်းနေများကြီးဝယ်လာရဲ့မမေမမေတော်ကြပါတော့နင်တို့တွေအခုမှလာပြီဘာလဲလာပြောနေကြတယ်နေမင်းရောလေနင်တို့ထွက်သွားကြရဘာမှမစားပဲနင်တို့ဒီနားထဲမှာထိုင်ပြီးမျောနေချာတာဟာနင်တို့ကြောက်ဦးလေးကြွေးပြီးတော့သူ့မှာငပိရင်နေတိုင်းစားနေရအောင်နင်တို့ရေသိလားဒါတွေကနင်တို့အကောင်းအမြင်နဲ့ပြင်ကို့မေပေါ်အပြစ်မြင်ပြီးတော့နှုတ်ထွက်သွားကြရလေခုမှလာပြီးငုံမင်းနဲ့တော့ရှီတော့ကြတော့တံမူမထားပဲနေအန်ဒီအန်ဒီမင်းတို့ထားကြည့်ပါဦးမင်းမင်းတတို့မှာတတို့သိပါရင်နော်မင်းနော်မင်းတို့ထားကြည့်ပါဦးမင်းနော်ဟုတ်ပါရဲ့မင်းတပိတို့ထားကြည့်ပါအောင်နော်မင်းနော်တပိတို့မှာရေသိပါရဲ့မင်းရေတပိတို့ထားကြည့်ပါအောင်နော်မင်းနော်မမေတပိကအကြလာရင်မမေမမေအန်ဒီ
อนี่ตริลาบ่าวอันนี้เยตะมี้โหลท่าซอยลาอันนี้เยอันนี้ตาตะมี้ลาเนบิลิอันนี้เยอันนี้ท่าจิบ่าวอันนี้เนาะ sorry ว่านี่หนูมองนี่นอกจ๋าซอยเนาะมองคุยได้บ่าวเนาะชอบบ่าเด้